အားလုံးဝမင်္ဂလာပါ။ဒီနေ့ကတော့မပြောနဲ့။ဒီနေ့တော့ပြောရမှာပေါ့နော်။ဘာဖြစ်လို့ဆိုတာဒါကျွန်တော်တို့တော်လိုင်းရေးပေါ်နေရောက်ကိုလူမဆန်စွာတက်ပြစ်တုံးကတက်ပြီးတော့အခုမှပြောရရင်မိမတွေနဲ့နိုင်တယ်။မိမတွေတိတ်ခါကြောက်အောင်ပဲနော်။ဘယ်လိုနိုင်အောင်လဲ။အဲ့တော့လူမဆန်စွာတက်ပြစ်တုံးကတက်ပြစ်ပြီးတော့တာဝန်မယူရဲပဲနဲ့ပါတဲ့ကောင်တွေကပါတယ်လိန်တဲ့ကောင်တွေကလိန်တယ်အဲ့တော့ပါတယ်ဒီနဲ့ကလင်ကကြစ်တွေပေါင်းထားတဲ့အဖွဲ့ကိုနည်းနည်းလေးပေါ်ထုတ်ချင်လို့ဒီနေ့ဒီဗီဒီယိုလေးကိုလောက်အောင်ဖြစ်တယ်အဲ့ဒီမှာတော့ဂျန်ဖတ်စစ်တပ်ကထုတ်ပြန်ချက်တွေပါတယ်နောက်တစ်ခါကျွန်တော်တို့အဲဘာမာအဖဲန်ကွန်ဖလစ်စတဒီပေါ့နော်အဲ့ဒီကနေပြီးတော့မှရှာဖွေတွေ့ရှိရတဲ့အချက်လက်တွေပါမယ်နောက်ကြောင်စုပ်ဦးလို့ပြောထားတဲ့ရှေ့စကားနောက်စကားမညီရဲ့ဗီဒီယိုဖိုင်ပါမယ်အဲ့ဒါလေးကိုတက်တိတ်ကြပြီးဒီကောင်းလေးကိုအဲ့ဒီစိတ်ခေါ်နေတာပေါ့မင်းတို့ဘာပြောမလဲဆိုတော့အော်အရင်ဆုံးကျွန်တော်တို့အချက်လက်တွေမပြောခင်ကြောင်စုပ်ဦးရဲ့ဗီဒီယိုလေးကိုအရင်ဆုံးကျွန်တော်တို့ကြည့်လိုက်ဒီကောင်းဘယ်လိုခါထားလဲခါကောင်းဘယ်လိုလှုပ်ထားလဲဆိုတာဘယ်လိုအောက်တန်းကျပြီးတော့မှကိုချင်းစာစိတ်တရားကင်းမဲ့ဆိုတာ ਨੇ ခါထားလဲဆိုတာအရင်ကြည့်ဖန်စီခံရတဲ့လူငယ်မျိုးသားနှစ်ယောက်ပေါ့လူငယ်မျိုးသားနှစ်ယောက်တက်ဖြတ်ခံတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြပေးမှာဖြစ်ပါတယ်အဲ့တော့ဒီ NUG ရဲ့မီဒီယာတွေကတော့ဗျာ NUG ရဲ့မီဒီယာကတော့ဒီပြည်သူစစ်တွေကတက်ဖြတ်လို့PDF နှစ်ယောက်တေးတယ်လို့သူတို့ကဆွဆွဲပြီးရေးသားတာတွေ့ရတယ်အဲ့တော့ဒီရုပ်သက်ဖိုင်ထဲမှာကျွန်တော်လေ့လာရတဲ့လောက်နဲ့ဆက်ဆက်တဲ့ကိစ္စတွေကိုတင်ပြပေးမှာဖြစ်ပါတယ်နံပါတ်၁ချက်ဖြစ်တဲ့ဖြစ်စဉ်ကတော့သူတို့ရဲ့ဒီစကားသံတွေကိုနားထောင်ရတာကကျွန်တော်ဒီရောဒေတာဂန်ကောဒေတာမှာဖြစ်တယ်လို့ယူဆပါတယ်ယောဒေတာယောသားတွေအတန်ယောသားတွေအတန်ရှိပါတယ်အဲ့တော့ကျွန်တော်မိတ်ဆွေမှာယောသားတွေရှိပါတယ်သူတို့လှမ်းပြီးအတီးပြူတဲ့ခါမှာဒါသူတို့ယောဒေတာကအတန်လို့ပြောပါတယ်ဒီအချိန်နဲ့ပတ်သက်ပြီးဖြစ်တဲ့နေရာကိုဒီ PDF တွေကမခွေးရိုက်ရကြီးဂံကောမြို့နယ်မြောက်ခရမ်းရွာမှာဖြစ်တယ်လို့သူကပြောတယ်ဟုတ်ကဲ့ဒိန်ရဲ့ခါတန်အရင်ကတော့တက်ချက်ချက်ချက်မရှိဘူးပြောတယ်အဲ့တော့သူတို့ရဲ့ဒီသူတို့ရဲ့ယူရချက်ပေါ့ဗျာအဲ့တော့ပြီးခဲ့တဲ့ဒီ2023ခုနှစ်နိုဝင်ဘာလ9ရက်နေ့မှာဖြစ်တယ်ဆိုရင်နိုဝင်ဘာဗျာနိုဝင်ဘာဒီဇင်ဘာဇန်နဝါရီဖေဖော်ဝါရီဦးလက်ရှိတော့ကျွန်တော်တို့ဒီဖေဖော်ဝါရီလ9ရက်နေ့မှာသူကထုတ်တာတွေ့ရတယ်အဲ့တော့ဘာကြောင့်ဟိုပြီးခဲ့တဲ့ဖြစ်စဉ်ဖြစ်တဲ့တလအတွင်းနှစ်လအတွင်းသုံးလတွေမှာဘာကြောင့်မထုတ်ပြန်မဲနဲ့လက်ရှိကာလမှာဘာကြောင့်ထုတ်ပြန်တာလဲကျွန်တော်အဲ့ဒီအခြေအနေကိုကျွန်တော်ပြန်ရှင်းပြပါမယ်အဲ့ဒီမှာဒီ PDF တွေကထုတ်ပြန်တာလည်းပြီးအခြားသောမီဒီယာထုတ်ပြန်ချက်မှာဆိုရင်သူက uniform ပါဗျာဒီတက်မတော် uniform ဖြစ်တက်မတော် engine ပါဗျာအဲ့တော့ခင်ဗျာစစ်မြေပြင်မှာခင်ဗျာတက်မတော်သားတွေလည်းကြာတာပဲခင်ဗျာအခုလက်နက်ကိုင်အဖွဲ့မြင်မှာအားလုံးကြာတယ်အဲ့တော့နောက်တစ်ခုကကျွန်တော်တို့ပြင်းလွှားရင်းနဲ့ကျွန်တော်အဝတ်စားဖို့ပါလာတဲ့ဟာလည်းတိုက်ဝဲဖြစ်ရင်တော့ခင်ဗျာတိုက်ဝဲဖြစ်ရင်ခင်ဗျာချူချူတော့ပေါက်ချင်မရဘူးဗျာတိုက်ဝဲဖြစ်ရင်အားလုံးဝတ်နေရတဲ့ပြေးလွှားပြေးလွှားနေရတယ်ဒါစစ်တိုက်ဘူးတဲ့လူတိုင်းသိတယ်ဗျာနောက်တိုက်ဝဲဖြစ်ရင်ခင်ဗျာကျွန်တော်တို့အဲ့မှာသွားပြီးဆက်ပြီးဆွဲလို့လည်းမရဘူးဗျာအကုန်လုံးကအချိန်မြွေးရလာကျွန်တော်တို့စက်ကမဲ့မှာဘာမှမဆိုဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့လက်နက်ကြီးနဲ့ပြေးလက်နက်ကြီးစာမှန်လို့ပြေးနေဖြစ်မယ်လင်ရအဖြစ်နဲ့ဖြစ်မယ်အောက်ကမိုင်းနေမိလို့လည်းဖြစ်ရင်ဖြစ်မယ်ကျွန်တော်တို့အသက်တွေအချိန်မြွေးဘာမှမဆိုဖြစ်သွားနိုင်တယ်ဘာမှမဆိုဖြစ်သွားအဲ့မှာသူတို့ရဲ့ဒီဓာတ်ပုံပြထားတာဗျာတက်မတော်ရဲ့ဒီအပေါ်ကတက်မတော် uniform ပေါ့ဗျာ uniformuniform နဲ့ဆိုဒါတက်မတော်လောက်ချက်ပေါ့ဗျအဲ့တော့ဒီအင်ဂျီတစ်ထည်ရောက်ဖို့တော့ခင်ဗျာလိုင်စင်ရှိတဲ့သူမှဝယ်လို့ရလဲမဟုတ်ဘူးဒီအင်ဂျီကိုဝတ်ခွင့်ရတဲ့သူကခင်ဗျာနိုင်ငံတော်ကနေကျွန်တော်တို့ကအခွန်ပါလာနေပေးသွင်းမှဝယ်လို့ရတဲ့အင်ဂျီလည်းမဟုတ်ဘူးဗျစစ်မြေပြင်မှာဗျာခင်ဗျာတက်မတော်သားတွေလည်းပြင်းလွှိုင်းနေကြခဲ့ရင်ကြခဲ့မှာပေါ့ဗျနောက်ဆုံးခင်ဗျာတက်မတော်သားတွေဒဏ်ရာနဲ့ကျွန်တော်တို့ဒီကြဆုံးလို့မြေမြုပ်ထားတဲ့အလောင်းတွေလည်းခင်ဗျာအဲ့ဒီကနေအင်ဂျီယူပြီးဒီကောင်လေးယူရချက်ရှိရှိဝိုင်းလည်းဝတ်ထားမှာဗျာဒီလိုမျိုးဖြစ်နိုင်တယ်နောက်ထပ်ဒုတိယချက်ကအဲ့မှာလွယ်ထားတဲ့ဒီအဲ့ဒီတက်မတော်သား uniform ပေါ့ဗျာ uniformဝိစနာရဲ့မျိုးသားတယောက်လွယ်ထားတာကတူမီတနတ်ဖြစ်တယ်။တက်မော်တာတွေကဘယ်တော့မှတူမီတနတ်မသုံးဘူး။တက်မော်တာတွေ MA အုပ်စုနဲ့ကျွန်တော်တို့သူတို့ဆက်ဆက်တဲ့ဒီရဲတပ်ဖွဲ့ဆိုတော့ဗျာဒီ G3 အုပ်စုတွေပဲသူတို့သုံးတာ။တူမီတနတ်ဟုတ်လား။အဲ့တူမီကိုတော့မသုံးဘူး။လက်ရှိကကျွန်တော်ကာပိုင်လည်းမဟုတ်ဘူး။တလုံးလို့လည်းမဟုတ်တူမီ။အဲ့တူမီတနတ်ကဘယ်သူတွေသုံးလဲဆို PDF တွေသုံးတယ်။အော်နောက်ထပ်သူတို့ရဲ့ UI ချက်ကဘာကြောင့်ဟလာဒီလက်ရှိ February လ9ရက်နေ့မှာဒီရုပ်သံဖိုင်ကဒီ PDF တွေကဘာကြောင့်ချပြရလဲဆိုတော့နောက်ထပ်တနည်းရှိသေးတယ်။အော်တကယ်တော့သူတို့ရဲ့ဒီတက်တွေကလုံးဝခိုင်လို့မရှိဘူး။အဲ့တော့ခိုင်လို့မပြမယ်ဟဲ့ကျွန်တော်တို့ရဲ့ကိုဟလာဒီလိုလူငယ်လေးနှစ်ယောက်ကိုတတ်တာလေခင်ဗျာတက်ပလော်နေပြည်သူစစ်ကတက်ဆရာအကြောင်းမျိုးတက်ဆရာအကြောင်းမျိုးသူတို့ဒီလိုရဲတွေကျွန်တော်မလုပ်ဘူးကျွန်တော်ယုံကြည်တယ်။အော်တေးကြတာကတော့ဒီမျိုးသားနှစ်ယောက်ကိုပေါ့ဒီမျိုးသားနှစ်ယောက်ပေါ့ဒီ PDF နှစ်ယောက်ကိုအခြားသော PDF အဖွဲ့ကဖမ်းတယ်ဖမ်းပြီးတော့ကျွန်တော်တို့အဲ့မှာတက်ပစ်မှာစာလုံးစဲတက်ပလိုက်တာ PDF ချင်းကြီးပဲတက်တာ။ရေတော်မို့ရေတော်မို့ရှူအမီရေတော်မို့ရှူအမီ PDF ကျွန်တော်တို့မင်းတို့ခွေးတွေဝေးတဲ့ဥစ္စာကိုငါတို့ PDF တွေကဟဲ့ယောက်ယုံလို့မဝေးဘူးဟဲ့ယောက်ကြားလာရအောင်မင်းတို့လည်းအဲ့လိုအောက်တိုင်းမကြဘူးနော်ကျွန်တော်တို့ကမင်းကိုခွေးဝတ်တဲ့အောင်မင်းလူမွေးဖို့ရအောင်နော်နောက်တစ်ခုငါပြောပြမယ်
Mẹ anh mà bắt dây thì mà bảo tôi là ê à tí tu sẽ qua bắt dây mà bảo đấy còn nhà không tí tu sẽ để gì nó chi về để mình nào bán mà ngập vừa phải giao mày mẹ anh thì chỉ để giao trả lại tôi lúc khán nào đấy còn lúc khán nào đấy còn được bao nhiêu chứ đó anh cũng mình luôn à khen khen chú ý vào cả khen chú ý vào cả tí tu sẽ được nên là thao bàn này còn nó ai còn vừa ai còn ai còn nhà bồ này nào mà chi về ta giao mà nó ê không mấy chị mẹ ai tu mi tân là hiểu ta lông đô là chị nó cái mẹ mẹ nó là mẹ con em này cả nó nếu mà con em này cả mẹ biểu ra là video phải mà phân biểu mà cho số nó à cứ mẹ biểu ra là nó PDF thì cả tu mi tân là để về cái này nó xem mẹ lần này để mà cái này ngủ qua nó mẹ biểu ra là nó ê ví dụ như mẹ video phải mà thắp phân biểu à là nó à rồi tu mi tân là ta lông đô là rồi mẹ tự trả chị hiểu cho số cái linh cái chế hay không sau xem mới xí được không ê mẹ à là tu mi la tao luôn đu la mẹ ná liền mẹ nhìn chú ra mẹ tân lại cho mẹ ná liền mẹ nhìn đi là này hay không nó mẹ nu còn đi mẹ nu còn đi à tao đâu đu mà sang này còn đi quá tiệt hay không mẹ nu phát mà biểu này quá phát mà biểu này nhìn nhìn luôn nhà biết là làm gì mẹ nu à cụ à mẹ phát biểu mẹ ô tao cái đấy lâu khá đi đấy ví dụ mình nó cái linh cái chết này mình nó còn mình nó là sốc xem mấy cái còn à có nó bỏ qua mình nó là xem đang mấy cái còn mình nó cái gì đấy nó mình nó media đó đó bộ ốc tan ra cái media nó thật gì hiểu mình mà mình nó mà con này này mình biểu ra cái phản ứng thật quan trọng mấy hiểu càng có nhiều này nhiều khi á khi vậy xin được tìm nhau mình nó mình hồi lại cho tôi mình sốc phản nó càng có nhiều này nhiều khi á chưa mà xí đấy đồng dụng như bộ học sáng của à cha mẹ sẽ đối với anh ấy là anh ấy là thế này, tôi yêu đại khái cái này, đại khái sao biết được chuyện à? Hiện nay sang Á Châu mà sao biết được này? Hiện nay mình đi đông nam châu mà sẽ đối với anh ấy, nhiều khi anh chỉ hoàn cảnh bị cho, tiền này sao quá cái này? Anh đi đại khái mà soi sẽ đối với phụ huynh, cô yêu, à đối với chị cái này? Yêu cô yêu mu, con yêu hiểu, nó con yêu, nó yêu à xin yêu mi à, nó, ai xin yêu mi à hảo, mình nu mình nu media mình nu bị bên media về tiền à, nó đã bao nhiêu, bây giờ mình nu chưa hoài, mình xíu, nó mình nu về tiền à, ai bao nhiêu bao mình nu chưa hoài, à khung mà mình à, ờ, tí số này đủ cô yêu được rồi, mình xào cho này, sắp được rồi à? Thôi được vậy, tí xíu mình cái này lần này đi cả rồi, anh xem đi nay tân nát là, cái kia 47 tân nát đâu tốn là, anh mới tân nát là, lần đầu khai chỗ tân nát là cũng tí xíu mình cái bài này, anh đi mà cho nó xếp túi cho anh, tao không biết đấy. Lần này đi cả, bị tu sĩ tập phong đi ra ta vào đấy. Ê, à, mình biểu rồi nó, mình xem mà bà biểu vào đấy à, hả? Xem mà mình bà biểu vào đấy, ừ, ta lông đuôi đi rồi, hả là, tu mi đi rồi cái này số, không mình bà biểu rồi này, cái gì ra mình tân nát đi à, cái nó, cái mình, khi mình tân nát đi rồi, sao biểu rồi? Ê, cái 47 tông lại, anh mới tân lại. Anh nói bị tu sĩ cái này à, mà cái này u mấy cô này biểu mà cái này u sao đó, cô tin mà mấy cô này biểu mà. Lần lâu khai chỗ tân nát đó là em xem đi này tân nát đó là đầu tiên sẽ giám bị cái bài này. Ta soi nó sẽ tuyệt cho phong vân này cái sau này lần này đi cả chỉ mỗi người phải đi phía bài này. Xem ông biểu mà soi nó bị tu sĩ đã phong vân này cái sau này lần này đi thôi. Ta luôn này lúc biểu mà phía bài. Hậu là tê gia là gì? Tê gia là ta luôn biết lấy nhà vợ cho số quả, lúc lấy nhà vợ, cái phá quan đâu nào, phá lại. Chưa đi qua, em chưa. Cho nó đi phải cho thú chịu qua, giao giao bù về giao vậy à, giao bù về giao. Thì con tự giao. Tại sao mà suy nghĩ tu sĩ tập phong này của nãy nghe nó cả, bây giờ thà là cả, ta lông đu tân nát đi. Cả. Ta lông đu tân nát nó, ta lông đu tân nát. Ê, khu nào cái này, ta lông đu tân nát hiểu không? Tí là, à, tu mi mồ hôi hiểu. À mà tân nát đi, biết bao đấy. Lại chứ, thì cái này chỉ mà suy nghĩ là bé, tu sĩ để cái sau này à đấy, lần này đi cả. Lần này gì tôi à xem mà mình vừa rồi cho nó biểu mà phía bài đấy. Ừ, tôi rồi cho số à, mình cũng là tâm lưu biểu đấy, cũng tâm lưu biểu đấy. Ừ, mình à hồ yên mà toán này mà quá tí là hồ yên mà nhiều rồi đấy. Lũ khó à mà hiểu không? Bao cái biểu rồi lũ khó à mà à cho vào đấy, sao vào đấy? Thế yêu đâu mà à lũ cả sốc giờ à là mình lũ khó à mà. Anh lũ khó đấy đâu mà hiểu không? Tôi rồi xem đám gì vậy mà mày? Bà cháu đi lô biểu à lấy số gì? Sẽ tôi cho đấy cái sau nào cả, chỉ mỗi người phải đi vào đấy. Mình mới biểu là nó. Chỉ mỗi người thôi. Cái lô đông hiểu mình xem mà biểu là mua vũ trụ, mình à cái lô đông này là tự nhiên số. Bà con không tin.
ပြည်သူစစ်တွေကန်ဆောင်ရတဲ့လက်နက်တွေကတလုံးထိုးတွေကာပိုင်တွေဖြစ်ပါတယ်အဲအဲ့နေရာဘယ်နေရာလဲကျော်စိုးကြည့်အောင်အဲဘယ်နေရာလဲမသိဘူးဘယ်နေရာလဲမသိဘူးပြီးဘာတွေအွန်လိုင်းလဲမင်းသိစားနှစ်ချက်တက်ပြီးတော့မင်းနားထောင်ကြည့်ရအောင်ကျော်စိုးအေးဘာအွန်လိုင်းလဲရောငါမပြောဘူးကွာမင်းမမင်းသိကွာနော်ငါမပြောငါမသိဘာအွန်နေရာလဲဆိုမင်းမမင်းသိပြီးဒီနေရာဘာနေရာလဲဘယ်နေရာလဲဆိုမင်းမမင်းသိနော်အဲ့အဲ့ဒီဗီဒီယိုဖိုင်ကိုတင်လာတဲ့ကောင်ကနောက်မှာငါပြအောင်ဟဲ့တည်ရအခုမင်းတို့ပြည်သူစစ်တွေကိုပြည်သူစစ်တွေကိုယူနီဖောင်းတွေဝယ်ဖို့အတွက်အလှူခံတဲ့ကောင်နော်ဒီကောင်ရဲ့ဟိုနည်းနည်းမှာဒီကောင်ရဲ့အကောင့်ထဲမှာဝင်ကြည့်နော်ဒီကောင်အလှူခံလာတာရှိတယ်ဒီကောင်တောက်လျှောက်ထောက်ပံ့နေတယ်ကောင်ဒီကောင်နောက်ဒီခင်ရဲနဲ့ပတ်သက်ပြီးတော့ဒီကောင်အများကြီးကြောက်ရတာရှိတယ်ပြအောင်လားဒါပဲဒီကောင်ပဲနော်မိုးအောင်မိုးအောင်မိုးအောင်အဲ့မိုးအောင်ဆိုရဲကောင်အကောင့်၅ကောင်လောက်ရှိတယ်အဲ့ကောင်အဲ့ကောင်တင်လာတာအဲ့နေရာပဲအခင်ရမင်းတို့အခုမင်းတို့စိတ်ရဆွေးမှုကျူးလွန်သွားတဲ့နေရာမင်းတို့လူမဆန်သွားမင်းတို့လောက်သွားတဲ့နေရာအဲ့နေရာကိုတင်လာတာအဲ့ဒီကောင်ကမင်းတို့အဲ့ဒီစိတ်ကိုထောက်ပံ့ပေးနေတဲ့ကောင်ပဲနော်အဲ့မှာကြည့် CDA ONDF တွေတဲ့အခင်ကိစ္စမကျေနပ်လို့မြောက်ခင်ရကိုလာတိုက်ရဲကြလားအဲ့ကဲစိန်ခေါ်တာကဲမဟုတ်ဘူးလားရမင်းတို့မဟုတ်ဘူးလို့ညင်းအောင်လားငင်းကွာဒီကြားလည်းပြောရသေးတယ်နော်ဟိုတိုင်းပြည်ကိုဦးဆောင်နေတဲ့ကောင်ကြီးကပြောရသေးတယ်အကျန်းဖတ်စစ်တပ်ကကောင်ကြီးနိုဘာလပထမဘက်တဲ့အဲ့ဒီချက်စင်အဲ့ညာမရှိခဲ့ဘူးတဲ့မရှိကြောင်းရင်းတာဒီခေတ်မှာဗျာဒီခေတ်မှာဘာမှဖုံးကွယ်လို့မရတော့ဘာမှဖုံးကွယ်လို့မရတော့နော်ဘိုးတော်ဦးမင်းလက်ထက်ကအုံနောက်တင်နေလာပြီးတော့ဒီခေတ်ကဒီတက်ကိုတားပြီးတော့ဖုံးကွယ်ကိုစူးစမ်းရအောင်နော်။ဘာဖုံးကွယ်လို့မရတော့ဘူး။တော့ပြောသေးတာလေ။ဘလောက်မှရိုင်းလဲဆိုနေနေလူတာလေငွေကြေးအရှုပ်အရှင်းကိစ္စတဲ့။အဲနောက်ပြီးတော့ဒီကလေးနှစ်ယောက်ကပေါ့နော်။အဲဒီ PDF ဒီထဲမှာဆက်လက်လောက်ကင်လူစိမ့်ရှိရဲ့အချင်းချင်းတရားစိတ်သဘောထားကွဲလဲပြီးတော့ပေါ့ဗျာ။အဲအချင်းချင်းလောက်ကြံတက်ဖြတ်တယ်ပေါ့ဗျာ။အဲအဲ့ဒါကိုပေါ့နော်ကျွန်တော်တို့ဒီတော်လိုင်းအဖွဲ့တဲ့စစ်တပ်ကိုတိတ်ခါကြောက်ဖို့အတွက်ရည်ရွယ်ပြီးတာဒီဗီဒီယိုဖိုင်ကိုလှုပ်ချင်းဖြစ်တယ်ဆိုတော့အကြံဖတ်စစ်တပ်ကထုတ်ပြန်တာတိတ်ခါလည်းမရှိဘူးအချက်တရားလည်းမရှိဘူးကိုကိုရှေ့ရကောင်းမှလည်းမသိဘူးနော်အဲ့တော့ဟီလီအော်တပတရားမရှိရင်အဲ့ဒီကတော့တွားပြရဲအဲ့ဒီကလူမိုက်လူအန်ဒါနော်ဒီလိုတိတ်ခါအချက်တရားမရှိတဲ့လူတိုက်ပြီးအုပ်ချုပ်နေမှာပါဗျဘယ်ကောင်ဘယ်လာကောင်းလို့နေတာနော်လူလူကောင်းမှာအဲ့တော့ဒီလူတွေကဖဲကိုဖဲရှားပြန်မှာကျွန်တော်အမြဲပြောနေတယ်ဖဲရှားပြန်မယ်လူတန်းသားတည့်ရပဲစက်ကြည့်လိုက်အောင်ကြာအမအဲ့ဒါဘိုးအောင်ရာရဲ့တင်ထားတဲ့သူ UI5 ပဲ။နော်အဲ့ဒီမှာနော်။ဒါတာရဲကလာတဲ့နော်တာရဲကလာတဲ့အင်း။ဒါဒီအကင်ဖြစ်စင်ကတဲ့လွန်ခဲ့တဲ့3လခန့်ကဖြစ်ခဲ့တာတဲ့။ရွာလာပြီးဝိုင်းတဲ့အချိန်မှာရွာလူတွေထွက်လိုက်တယ်ဗျာအဲ့မှာဓာတ်ပေါ်ကြီးကိုးခုနဲ့မောင်းမြခွန်းနဲ့လက်ရှင်နှစ်ယောက်ရတယ်အမှန်ဓာတ်ပေါ်ကြီးကိုးခုမို့ခွန်းနှစ်ခုနော်အဲ့တော့ဓာတ်ပေါ်ကြီးဆိုပြီးပြောလိုက်တာနော်အဲ့မှာဒါတက်တေမဟုတ်ဘူးလားဟမ်တက်တေမဟုတ်လားအဲ့ဒီကောင်အဲ့ဒီကောင်ပြိတိတ်မှတ်ထားဗျာအဲ့ကောင်အဲ့ကောင်အလို့ရအောင်ကြက်အဲ့ကောင်လွတ်ရအောင်ကြက်လာအဲ့ကောင်အဲ့ကောင်ကုံစားနေရတယ်လေအဲ့မှာဒါရဲတွေနဲ့ရိုက်ရတဲ့ပုံဒါကခင်းဖြစ်တဲ့နေ့ကျွန်တော်တို့ခုနှစ်ရက်နေ့ကသူတို့ခုနကျော်စိုးပြီးပဲမီဒီယာတင်ထားတာနော်အဲ့သူတို့ Lobby Channel မှာဝါရဖြန့်ပြီးတင်ထားတာနော်အဲ့မှာအဲ့လူငယ်နှစ်ဦးရဲ့ပုံကသူတင်ခဲ့တယ်။အဲ့တင်ခဲ့တဲ့လူငယ်နှစ်ဦးကဒီပက်လက်ဆန်နေတဲ့အပုံပေါ့နော်ပက်လက်လဲနေတဲ့ပုံအဲ့ပုံတင်ခဲ့ရ။ဒါမဲ့အဲ့ဒါပြန်ဖြုတ်သွားတယ်မရှိတော့မရှိတော့ဒါအခုသူတို့ Telegram channel တွေမှာပေါ့နော်သူတို့စစ် lobby ပေါ့ဗျာ lobby ရဲ့ channel တွေမှာဒါအဲကိုယူဖော်ပြထားတာပေါ့နော်ကိုတက်တယ်နော်နောက်မဟူရမွေဟော့
ไอ้ใจยังเช่นอะไรอยู่ดีดีพิเศษเนี่ยปัตตาบีลงมาดูฟ้าสียามีเนี่ยดีสติจันทร์เราปีเดียร์หนึ่งเดียวปงตุลูกพอแก่พอปีอะไรแล้วเนาะมิชูตะกันพอปีอะไรเลยอืมที่มาบอกเนาะถ้าเราดีคุณาดาเรื่องยังเล่าในเรื่องนี้อ่ะบอกถ้าเราดีกับเราจะนำมาไอ้มาวายน่าเรื่องนี้เหรอไอ้วายน่าเรื่องนี้ตุลูกจันทร์เราดีปีเดียร์เดียวทำมีเทมาอาบิจิมาเปล่าเนาะอาบิจิมาเปล่าให้มาอาบิจิไปไอ้อาบิจิมาเนี่ยมันอันนี้ยาวนี่ด้วยล่ะไอ้เราจะมาวางได้ล่ะไอ้อันนี้ยาวนี่ก็อะไรตัดสิตัดยังตัดสิตัดมาบ่เนาะว่าจะเปิดตัดบ่เปิดตัดมีนชิมะเอามาตะควยตะควยชิมเนาะอะไรไอ้ดูตัดสิดูถ้าสุดท้ายเราหมดไปอ่ะที่ก้าวไปอ่ะถ้าการนี้กูเกิดจิตเจ็ดเอากับยุทธเสรีอ่ะที่ที่สาวกองเทพโพเลยบ่ที่ปงนั้นเนี่ยตัวละที่ปงนั้นเนี่ยตัวละยืนรู้ไหมอ่ะเราเงี้ยรู้ที่เราเล่าเช่นเจ็ดเลยบ่นะที่บุญเล่าเช่นเจ็ดเราเงี้ยจะสู้โอ้ก็โอ้ลูลูดีลูลูจอมยุ่งสิเลยมาสักก็สายทุกอย่างจะกูพัดตัวอยู่มาหูเปียวที่เปียวเนี่ยจอมยุ่งสิเลยบุญฟังก็ใช่มาสู้ไอ้กองอ่ะแต่เรามาเที่ยวเนาะจะสู้ว่าจอมยุ่งไม่เอาไม่รู้เนี่ยเอาตรงเงี้ยไหมอ่ะเนาะรู้เงี้ยจ้าเอาอีกละตามไปวิดีโอฟังเนี่ยอะไรไปอ๋อเรื่องนี้นะครับที่ Burma Affair and Conflict Study นี่ยาวอะไรเช่นอะไรเนี่ยเราคุยกันเราเว้นวิดีโอมาแชร์อะไรหาดีที่ก่อนนี้เนี่ยต้องเปลี่ยนอย่างเราเจอที่นี่วิดีโอฟังอยู่ต้องเช่นเช่นไปเลยอ๋อเจ้าหน้าที่เราอีกว่าเราไม่เอาสรุปเราไม่เอาหน้าท้องเราไม่เอาเจ้าหน้าที่เราเลยยาวแล้วพอมาไปเนาะเจ้าหน้าที่มาสี่เจ้าหน้าที่ปริญญาเลยเช่นอะไรลงตรงยาจะมายามาบ่เนาะอะไรจะเดี๋ยวปูยงมาเจเจเป็นแม่ตียาวตอนที่นี่ที่ปูยูฟังเราว่าเช่นเช่นป่ะเราเดี๋ยวเลยดูแลตียาวเชฟวิบุยได้ยังทำมาที่เช่นอะไรเนี่ยที่รู้ที่รู้สิเลยจ้ะตามมาจะเราเข้าไปยัดตีมาเนาะเราไม่เอาอะไรอยู่ว่าเราชอบเล่นนี่มาเว้ยเล่นนี่มาเว้ยโอ้ดูได้สิเลยก่อนมาหมดแล้วเนาะที่อัตภาพที่ยามาสิแต่ก่อนให้ลูกอันดาเลยเช่นเดียวตัวเราเล่นนี่มาเราตาลิวเช่นไหนเนาะเชฟวิสิจ้ะเนี่ยอารมณ์จะเราพูดจิตสุขีเลยด้วยยาอีจิตสุขเดียวมา